ဒီမှာနိုင်ငံကိုတာဝန်ပေးရမယ်ကိစ္စနဲ့ပတ်သက်လို့မြန်မာနိုင်ငံကိုတာဝန်ပေးရမယ်ကိစ္စနဲ့ပတ်သက်လို့မြန်မာတမိုကရေစီခေါင်းဆောင်ဒေါက်တာဆက်စုကြည်နဲ့လူမှုခြေပြုဖွဲ့စည်းရေးသဘောထားအမြင်တွေကိုလည်းနားထောင်လို့တယ်လို့လက်ရှိဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားနိုင်ငံကပြောလိုက်ပါတယ် I shall begin to listen and to hear the voice of civil society in Myanmar, not least the voice of Daw Aung San Suu Kyi. Daw Aung San Suu Kyi dam ka Myanmar nang nga lu mu che ju phwe si ri ye atan ri ko le chin lo na thong twa bo sanna si ba le. Myanmar aso ya a ni ne le ASEAN ukkhata tawon yu ya mae akhwin lan ko alon amin lo chin ni da si da da twin ni ya da ba. Chin lo a ni ne ga ro di kaisa ga Myanmar nang nga ma a pyaung lai ri phit sin mae che lan ko a sain kaung la aw twin a phit la aw လုံနိုင်မလားဆိုတာအပေါ်မှာလူမှုဖွဲ့စည်းရေးကဘယ်လိုစုမြင်ရသလဲဆိုတာတွေကိုနားထောင်ကြပါသေးတယ်။ပြီးခဲ့တဲ့မလကုံမှာပဲမြန်မာနိုင်ငံမှာအစ်တက်လာတဲ့အစိုးရကပြုပြင်ပြောင်းလဲမှုတွေလှုပ်သွားဖို့ဂရုပြုခဲ့တယ်လို့မရှင်းမနှောင်းမှာပဲ2014ခုနှစ်မှာအာဆီယံရဲ့အလက်ကျဥက္ကဋ္ဌဖြစ်မြန်မာနိုင်ငံကတာဝန်ယူဖို့လဲကန့်လန့်ထားတာပါ။ဒါပေမဲ့လည်းမြန်မာနိုင်ငံမှာနိုင်ငံရေး
အောက်တိုဘာလနဲ့မြန်မာနိုင်ငံကိုတွားရောက်ဖို့စီစဉ်ထားတဲ့အကြောင်းနဲ့မြန်မာနိုင်ငံတွင်းကကွဲပြားတဲ့အတန်တွေကိုလည်းနားထောင်လိုတယ်လို့အပီသတင်းဌာနကပြောဆိုခဲ့တာပါ။2060မှာတော့အာဆီယံအသင်းဥက္ကဋ္ဌဖြစ်မြန်မာနိုင်ငံအလက်အကျစင်မှာတော့နိုင်ငံရေးလူခွင့်ရေးအခြေအနေတွေတိုးတက်မှုမရှိဘူးဆိုတဲ့ဝေဖန်ခံရမှုတွေနဲ့တူတာဝန်ယူဖို့အတွက်မြန်မာနိုင်ငံဘက်ကငြင်းဆန်ခဲ့တာဖြစ်
ကုလိုင်ဟာလည်းလွန်ခဲ့တဲ့7နှစ်လောက်တုန်းကအရှိတောင်အရှမှာအာနာရှင်စံစုံတိုင်းပြည်တစ်ခုဖြစ်ခဲ့ပေမဲ့အခုအခါမှာပြောင်းလဲလာတာတွေကိုမြန်မာနိုင်ငံအတွက်စံနူနာဖြစ်နေယူနိုက်တဲ့အကြောင်းမှတ်ချက်ပေးပြောဆိုသွားတာဖြစ်ပါတယ်။